Hobare, Tainang and Chemai Mu, Yamalo the Ma, Yin Jimu, Sati and Jauma, Jano Bajidama, Amine, Sunu Wagu, Gulu, Bilo Kerava. But Jin is something, but do you saw? That little do it, no? But Jiasa. But Jin Srehava, these alone are formal Avima, but Jesus are in Boy. Tonal she Kitunga, Tonogaba, Sava, no? Do you look at that? ဒီဂုဏယံဒီလူရကူရမှာနေရတယ်။နေရတဲ့အခါကျတော့ဒီဂုဏယံဒီပေါ်မှာသူတို့ပကြီးစားတယ်။သူတို့ကပကြီးရလို့တည်လို့မဟုတ်ဘူး။သူတို့ကသူတို့လူချင်းတာကသူတို့အမဲလိုက်တယ်။အမဲလိုက်ပြီးတော့သူတို့အတူတူလူမျိုးတွေစုပြီးတော့နေကြတဲ့အခါမှာဒီလူမျိုးစုတွေအစားတောက်ရဖို့ကိုယ်လိုက်တဲ့အမဲကောင်းဘူး။သူကဂုဏယံပေါ်မှာမှတ်တမ်းတည်တယ်။မှတ်တမ်းတည်ပြီးသူကသူ့မှတ်ထားကြတယ်။ ที่เอาเนี่ยเดี๋ยวจ้อหาได้ชื่อชื่อหมดเลยงาเราเป็นกองใหญ่เมียเราเป็นกองใหญ่ซะไอ้หลุมมัดตั้นตินท้าได้เราท้ามาได้ไอ้ตรงนั้นตรงนี้หม่นนี่ใช่มั้ยจ้องหม่นนี่ใช่มั้ยอะไรท้องถูกไปแล้วยีเนี่ยเผาะสับไปแล้วตรงกูนายเนี่ยมันยีจ้ะไอ้หลุมยีอ่ะคุณเอาไปผิดที่กูนายเนี่ยมันตุ่ยอ่ะตุ่ยอ่ะไอ้ปะจีอ่ะมาซะดาปะจีรู้จนเราอยู่ซะไทยနိုင်ငံเชียงใหม่မျိုးရောက်မြန်မာပะจีวาทนาရှင်นี่ တဲ့ရောက်လာကြပါတယ်ရှင်းယူမြန်မာပြည်မှာအခြေခံလေးမျိုးရှိရတယ်။ကနုတ်နိုင်ကပီကစားဆိုတဲ့အခြေခံလေးမျိုးရှိရတယ်။ရှေးခေါ်ပါနဲ့။ကနုတ်ဆိုတာကလေကြာခွေကြာလေးကြာရိုးကြာနေ။နော်။ကျွန်တော်ပန်းခွေပန်းလေးချူပန်းချူနေ။အဲ့ဒါကျွန်တော်ပန်းကိုပန်းတိုင်းကျွန်တော်ရေးတာပေါ့။ဒီလိုမျိုးပြင်စားပြီးတော့ခွေလေးနေပြီးတော့သူကလှောက်နေတာ။အဲ့ဒါကကနုတ်လို့ခေါ်တယ်။အဲ့တော့နေကြီးဆိုတာက
ကျွန်တော်တို့အနေနဲ့ဒီကနေပြီးတော့စက်ပေါ်မှာပရင့်ထုတ်ပြီးတော့ဝေထားတဲ့အလံအဲ့ဒီအလံကိုကျွန်တော်ပြည်ရင်းစမ်း